အားလုံးပဲမင်္ဂလာပါ Wine Family Marina မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရှင်းပြပေးခြင်းနဲ့အကြောင်းအရာလေးကတော့ Map တက်ပေါ့နော် Navigation တက်လက်ရဲ့ကျွန်တော်တို့ Station တွေကိုဘလို့ကျွန်တော်တို့ Setting ထည့်ရမလဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ်ကျွန်တော်ဒီ Map တက်နဲ့ပတ်သက်ပြီးတော့ Basic Familiarization Map တက်ရဲ့ Basic Familiarization မှာကြတော့ကျွန်တော်တို့သူရဲ့ Map တက်ရဲ့လူဆောင်ချက်တွေကိုကျွန်တော်ရှင်းပြပေးထားပါတယ်အခုရှင်းပြပေးမှာကတော့ PNG ကနေပြီးတော့ကျွန်တော်တို့စင်ကာပူကိုတွားတဲ့လမ်းတစ်လျှောက်လုံးမှာ NAPTEC ရဲ့ station တွေကိုဘလို့ကျွန်တော်တို့ insert လုပ်ရမလဲဆိုတာကိုရှင်းပြပေးပါမယ်အခုကျွန်တော်တို့ကတော့ကျွန်တော်တင်မော့ကတော့ဒီ application နဲ့ပတ်သက်ပြီးရောပေါ့နော် application နဲ့ပတ်သက်ပြီးရောကျွန်တော်က ATP Amenity Digital Publication နောက်တစ်ခုကကျွန်တော်တို့ဒီ notification publication book တွေကိုမတုံးတော့ဘဲနဲ့ကျွန်တော်က ATP အနေနဲ့ပဲကျွန်တော်တို့တုံးမှာတော့တယ်အဲ့ဒီတော့ကျွန်တော်တို့ဒီ ATP မှာဆိုရင်ကျွန်တော်က Amrady Digital Radio Signal ပေါ့နော် Amrady Digital Radio Signal ရဲ့ကျွန်တော်တို့က1345ပေါ့နော် 1345 ကိုကျွန်တော်တို့တစ်ချက်လောက်ဖွင့်မှာအဲ့လိုဖွင့်တဲ့အခါမှာသူကအခုလိုမျိုးပေါ့နော်ဒီ1နဲ့ error တင်ကြတာလေးပြနေရဆိုရင်ကျွန်တော်ဒီ update ပေါ့နော်သူရဲ့ATP ကို update တစ်ချက်လုပ်ပေးပါမယ်ဒါ next ပေါ့နော် update လုပ်မယ်ဆိုရင် next ပေါ့နော်အခုကကြတော့ကျွန်တော်တို့ဒီ wifi signal တော့လိုရပါတော့အခုလိုမျိုး update လုပ်ရင်တော့ပြီးပါပြီဆိုရင်ကျွန်တော်1345ကိုကျွန်တော်တစ်ချက်ဖွင့်ပါမယ်ဖွင့်တဲ့အခါမှာကျွန်တော်ဒီအပေါ်မှာခေါင်းစဉ်ခွဲလေးနဲ့တူရှိပါတယ်အဲဒီပါဆိုလို့ရှိရင်ကျွန်တော်တို့က WMO station one meteorology station ပေါ့ဒါဆိုရင်တော့ WMO station နေဒါက radio fact ကျွန်တော် radio fact ကကျွန်တော်တို့ weather first mind နဲ့ patterned station ဒီဘက်ကတော့ nap tap ပေါ့ဒါဆိုရှင် nap area sat and resup radio station ကတော့ကျွန်တော်တို့ MHF ပေါ့နော်ဆက်လိုက်ပြအဖြစ်ဒါပေမဲ့ကျွန်တော်တို့အခုကောင်းစင်ကွက်လေးရှိပါတယ်ပေါ့နော်ဒါပေမဲ့အခုကျွန်တော်တို့ကဒီ nap tap ပေါ့နော် nap tap station ကိုရှာဖြစ်တဲ့အတွက်ကြောင့်မလို့ nap tap အခုပဲကျွန်တော်ဟာ slap ပေးထားပါတယ်အခုအဲကျွန်တော်တင်မောကဒီနေရာဒီပေါ့နော်ဒီ PNG ရဲ့ဒီ rubber wool ကနေပြီးတော့ကျွန်တော်ဒီလိုဖြတ်သွားတယ်ဖြတ်သွားပြီးတော့ကျွန်တော်ဘေးကိုအပေါ်ထောင်တက်မယ်ပြီးပြီဆိုရင်ကျွန်တော်ဒီနေရာနေပြီးတော့ပြန်ချိုးချပြီးတော့ဒီစင်ကာပူရဲ့ကိုကျွန်တော်ပြန်ဝင်သွားမှာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ရဲ့ဒီနေရာနေကျွန်တော်ဖြတ်တက်မယ်ဖြတ်တက်ပြီးရင်ကျွန်တော်တို့ဒီအပေါ်ကနေပြီးတော့လာမယ်PB ဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာရှိရဒီအပေါက်ကလေးနေထွက်မယ်ဒီအပေါက်ကလေးထွက်ပြီးတော့ကျွန်တော်တို့ဒီစင်ကာပူဘက်ကိုကျွန်တော်တို့ပြန်ချိုးဝင်ရပါတော့เนาะအဲ့ဒီလိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကဘဲစတေရှင်တွေကိုကျွန်တော်တို့လမ်းကြောင်းတစ်လျှောက်မှာ NAPTEC စတေရှင်တွေကိုကျွန်တော်တို့ထည့်ရမယ်ဆိုရင်ထည့်ဖို့ကျွန်တော်စဉ်းစားမယ်ဆိုရင် property ကိုတစ်ချက်နှိပ်လိုက် property ကိုတစ်ချက်နှိပ်လိုက်ကျွန်တော်ပြန်ပြပေးပါမယ်เนาะစတေရှင်တစ်ခုခုဝင်လိုက်ပါတော့ဒါဆိုအင်ဒိုနီးရှားဂျေရာပူရာbracket တစ်ချက်နဲ့ property ကိုဝင် property ကိုဝင်တဲ့အခါမှာအဲဒါဆိုရှင် maximize လုပ်လိုက်ပါတော့အဲ့ဒီမှာဆိုရင်ကျွန်တော်တို့အခုဒီနေရာနေတွားမယ်ဒါဆိုရှင်ကျွန်တော် nap area တက်မှာပေါ့နော် nap area တက်မှာတော့ကျွန်တော် australia ရဲ့ဒီ nap တက်စာပေမရှိပါဘူးနော် australia မှာမရှိရောကျွန်တော်က nap တက်မှာစာပေမရှိရောဒီ nap တက် station နဲ့ပတ်သက်ပြီး australia ရဲ့သူ့ရဲ့ website မှာပဲဝင်ဖတ်လို့ရပါတယ်သူက nap station မရှိပါဘူးအဲ့တော့ကျွန်တော်ဒီနေရာနေဖြတ်တဲ့ဂျီရာပူရာနော်ဂျီရာပူရာ age ပေါ့နော် age ဆိုရတဲ့ဘာလဲဆိုလို့ရှိရင်တဲ့ဒီမှာအနီယောင်တင်ဂီတာလေးပေါ့နော်အဲဒါဟာတကယ်လူများမှာတဲ့ age ဆိုရတဲ့ international nap တဲ့518 kHz ပါတဲ့ဒီကလို့အပြာရောင်တဲ့တင်ဂီတာနဲ့ပြမယ်ဆိုရင်တော့ navigation နဲ့တက်လက် national တက်လက် national ဆိုတာသူနိုင်ငံရဲ့ဘာသာစကားအနေနဲ့ထုတ်လို့မ national တက်လက်ဆိုလို့ရှိရင်ကျွန်တော်ကအပြာရောင်လေးနဲ့ပြပါတယ်တဲ့ national တက်လက်ဆိုတာကျွန်တော်ကအဲ4209 15 kHz ပေါ့နော်အဲ့ဒီကနောက်ကကျွန်တော် international ဆိုရှင်တော့518 kHz ကနေပြီးတော့ကျွန်တော်တို့ကဖော်ပြပြပါတယ်အဲ့ရောကျွန်တော်တို့ဒီမှာဆိုရှင် AO ရွေးရပါမယ်ပြီးရင်အပေါ်ထောင်တက်လာမယ်ထောင်တက်လာပြီးလို့ရှင်အပေါ်မှာကျွန်တော်တို့ဒီကနေကျွန်တော်ကဖြတ်သွားမှာပေါ့နော်ဒီကနေဖြတ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေရာလေးကကျွန်တော် general center ပေါ့နော်အဲ့ဒီတော့ကျွန်တော်ဒီမနီလာရဲ့ကျွန်တော်ကမနီလာ station ရဲ့ခြေကိုကျွန်တော်တို့အနေနဲ့ကမဝင်ဘူးပေါ့နော်မဝင်တော့ကျွန်တော်တို့
မရွေးလဲကိစ္စမရှိဘူးရွေးလို့ရှင်လည်းပဲသူကမိကျင်မှာမိမယ်ပေါ့နော်အဲဒီမဲ့အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင် A တစ်ခုပဲရှိမယ်ပြီးဆိုရင်ကျွန်တော်ဒီကနေဖြတ်ဝင်ဖြတ်ဝင်လာလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဘာရှိမလဲဆိုရင်ဒီမှာအင်ဒိုနီးရှားပေါ့နော်အင်ဒိုနီးရှားရဲ့ကျွန်တော်က S ရှိမယ်ပြီးဆိုရင်ကျွန်တော်ကဘာရှိအောင်လို့ဆိုရှင်ကျွန်တော်ကမီဗီဆိုတဲ့ကျွန်တော်က T နော် T ဒီကဒီပပယ်ရောင်လို့ပြောရမှာခဲရောင်လေးပေါ့နော်ပြီးပြီဆိုရင်ကျွန်တော်ကဒီလိုဖြတ်ဝင်လာမယ်ပပယ်ရောင်လေးကနေပြီးတော့စင်ကာပူလေးရဲ့ဒီခဲရောင်ဒါမှခဲရောင်လို့ပြောလို့ရမယ်နော်စင်ကာပူရဲ့ဒီခဲရောင်လေးကိုကျွန်တော်တို့ကမိမှာဖြစ်ပါတယ်အဲ့တော့စင်ကာပူရဲ့ဒီခဲရောင်လေးရဲ့ Charlie C ပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဂျေတာပူရာ A ရဲ့ဘာယူရမလဲဆိုရင် S ရဲ့ T ရဲ့ C ရဲ့နော်အဲ့တော့ ACST station ကိုကျွန်တော်တို့ကယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှတ်လာခဲ့ပြီ ACST station ကိုကျွန်တော်ရဲ့ဒီ laptop ထဲမှာကျွန်တော်ထည့်သွင်းရမှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ဒီ laptop နဲ့ပတ်သက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်က laptop ထဲကိုပဲဝင်ပြရမှာဖြစ်ပါတယ်เนาะပထမဆုံးကျွန်တော်ပြောပြပြရမယ်အခုလိုမျိုးကြီး तू က message ပေါက်ပေါ့เนาะအဲ့လိုမျိုး message ပေါက်ကနေပြီးတော့ကျွန်တော်က mini ကိုပေါက်ပါမယ်ကျွန်တော်တခုချင်းစီကိုလည်းပဲဒီ Fluno laptop ရဲ့ကျွန်တော်တို့ basic family version မှာလည်းရှင်းပြပေးထားပါတယ်เนาะတခုချင်းစီရဲ့လောက်ဆောင်ချက်တွေကိုအခုဟာကျတော့ကျွန်တော်ရဲ့ station လေးကိုဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်ရှင်းပြပေးပါမယ် PNG ကနေပြီးတော့စင်ကာပူတွားတက်ရှောင်းမှာ mini ကိုတွားမယ် mini ကိုတွားမယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကဘယ်ကိုဝင်ရမလဲဆိုရင်ဒီ laptop ပေါ့နော် laptop ကို laptop ကိုရောက်ပြီးဆိုတော့ under နေမယ်ပြီးပြီဆိုရင် receipt message ပေါ့နော်ကျွန်တော်တို့ကဒီ receipt message ဒါ490 local channel က490နော်အပီပီဆိုရင်ဒါလိုကချန်နယ်ရထားပါတော့490ပဲယူယူ4209 10.5 kHz ပဲယူယူပေါ့နော်ကျွန်တော်ဒီလောဆောင်ချက်တွေကိုလည်းပဲ basic family relation မှာတခုချင်းစီရှင်းပြပေးထားပါတယ်နော်အခုကကျွန်တော်က receipt message ကိုဝင်မယ်ပြီးပြီဆိုရင် receipt message ရဲ့အား A ကိုယူထားပြီးတော့ခြေထပ်ပူတာပြီးတော့ကျွန်တော်က AC နော်နော် ACSD ACA ကခြေရာပူလာ C ကကျွန်တော်တို့အဲစင်ကာပူပေါ့နော် S ကတော့ကျွန်တော်တို့ဒီအင်ဒိုနီးရှား T ရမေပြီပေါ့နော် I station ရွေးမေရွေးပြီဆိုလို့ရှိရင်ကျွန်တော်တို့ under teacher နှိပ်လိုက်ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ရွေးရတော့ကျွန်တော်က AVDEL AVDEL ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် A မှာ AR ဆို navigation နဲ့ 1 နဲ့ B က pathological D က site and rescue information and M recovery ပြီးလို့ရှိရင် E က pathological focus နဲ့ကျွန်တော်က navigation နဲ့ one addition နဲ့ဒါဆိုရင်ပုံမှန်အားဖြင့်ကကျွန်တော်တို့ဒီ ABDE ရဲ့မှာပဲကျွန်တော်တို့ရွေးပေးထားပါတယ်။ကျန်တဲ့မလိုတဲ့ message တွေကိုကျွန်တော်မရွေးပါဘူး။ဘာကြောင့်လဲဆိုတော့ paper လဲကုန်တယ်မလိုဖက်နဲ့ကြာလို့ရှိရင်ပေါ့နော်။အဲ့တော့ ABDE ရဲ့ရွေးလိုက်ပြီ။ပြီးပြီဆိုလို့ရှိရင် local station local station လဲပဲကျွန်တော်တို့ ESAC ပေါ့နော်။ local station မှာဆိုလို့ရှိရင် ACSD ပေါ့station ECSD ဟိုအားလည်း message ရတယ်ကျွန်တော်က ABDE ရမယ်နော်ဒါဆိုရင် receive message ပြီးပြီဆိုရင်ဘယ်လိုတွားမလဲဆိုတော့ကျွန်တော်က IIS message ပေါ့နော် integrated navigation service မှာဆိုလို့ရှိရင်လည်းပဲကျွန်တော်ကဒီ integrated navigation service မှာဆိုလို့ရှိရင်ကျွန်တော်က ABDE ရပြပါ AC ပေါ့နော်ဘလူးဖဲနဲ့ဟာကြီးကျွန်တော်တို့ရွေးထားလို့ရှိရင်ကျွန်တော်တို့ရဲ့ print paper ရဲ့အမြင်များကုန်ရပါဘို့ကျွန်တော်တက်ဆိုင်တဲ့အခုလိုမျိုးတကယ်လို့ order menu ပဲပေါ့နော် auto ထားမယ်ဆိုလို့ရှင်လေရပါတယ်နော် auto ထားမယ်ဆိုရင်တော့သူကသူတက်ဆိုင်တဲ့ station တွေကိုသူက auto ရွေးပေးမှာဖြစ်ပါတယ်ကျွန်တော်တို့ menu ထား menu ထားကြတော့ menu လိုက်ပြီးတော့ station တွေကိုလိုက်ထည့်ပေးရမယ်မလိုအပ်တဲ့ကျွန်တော်တို့ message တွေကိုဖတ်စရာမလိုတော့ဘူးပေါ့နော် AVDE ရဲ့ဒါကကျွန်တော်ကအရင်
ယ်စတေရှင်မှာလည်းပဲသူရဲ့ international station တိုင်းမှာတွားမှာပေါ့နော်basic family radiation ကျွန်တော်ရဲ့ဗီဒီယိုလေး basic family radiation လေးကိုအရင်ကြည့်ပြီးကမှကျွန်တော်ဒီ station တွေကိုဟန်းနာလေးကိုကြည့်ပေးပါနော်ပို့ပြီးတဘောပေါအောင်လို့ပါပြီးပြီဆိုရင် printer message printer message ကလည်းပဲကျွန်တော်တို့ကဒီအခုဒါကကျွန်တော်အရင်တော့ကကျွန်တော် basic family radiation ရှင်းပြတုန်းကကျွန်တော်က auto ဒီအပေါ်မှာဆိုရင် menu ပဲဒီ menu ရဲ့နေရာမှာကျွန်တော် auto တွားထည့်ထားလို့ရှင်တော့သူက A to Z ကိုအကုန်လုံးဖော်ပြပေးနေပါမယ် message မှာဆိုလို့ရှိရင်လည်းသူက print နဲ့ message တွေကို auto အကုန်လုံးကိုသူကဖော်ပြပေးနေပါမယ်အဲ့ဒီလိုမျိုးကျွန်တော်တို့ auto mode ကိုထားမယ်ဆိုရင်သူရဲ့ station ရဲ့သူရဲ့ ring အတွင်းမှာသူက auto search လုပ်ပြီးရော auto message တွေ receive ဖြစ်နေမှာဖြစ်ပါတယ်အဲ့ဒီလိုမျိုးဖြစ်လို့ရှိရင်ကျွန်တော်တို့ဟိုမှာရှိဟိုမှာရှိရဲ့ printer လေးမှာဆိုလို့ရှိရင်လည်းမလိုအပ်တဲ့ message တွေရောက်မယ်ကျွန်တော်တို့ရဲ့ way ရဲ့ station ကလည်းမလူကျင်တဲ့ message ရောက်မယ်ဆိုရင်ကျွန်တော်တို့ရဲ့ printer လည်းဒီ paper လည်း printer paper လည်းမြင်မြန်ကုန်လင်းမှာပေါ့ကျွန်တော်ရဲ့အဓိကကျွန်တော်ရဲ့တက်ဆိုင်ဆုံးအနီးဆက်ဆုံးရဲ့ကိုတွားရဲ့လမ်းကြောင်းတစ်လျှောက်မှာရှိရဲ့ကျွန်တော်ဝန်နေနေမက်ထရိုလော်ဂျီကယ်ဝန်နေနေဆန်ရက်စုပန်နေနေပဲကျွန်တော်ကတည်ကျင်တာပေါ့နော်ဒါဆိုရင်ကျွန်တော်က station က ACST ပေါ့နော်ဆိုရင်ရမယ် APTE Location တူက kilohertz ကတော့490နဲ့420နဲ့ decibel 5 kilohertz ပေါ့နော်ကြိုက်တာထားလို့ရပါတယ်သာဆိုရင်ပြင်နာမဆေးရလည်းပဲရပါ යි နော်အဲ့ဒီတော့ကျွန်တော်ပြန်ရှင်းပြမယ်ဆိုရင်ပထမဦးဆုံးကျွန်တော်ရဲ့ station တွေကို insight လုပ်မယ်ဆိုရင်ကိုတွားမဲ့လမ်းကြောင်းတစ်လျှောက်ရဲ့ station တွေကိုကျွန်တော်တို့ ADP ပေါ့နော် ADP သုံးတဲ့ညီကိုတွေကကျွန်တော်တို့ ADP Amarili Digital Publication ရဲ့1345ပေါ့နော် 1345 ဆိုတော့ကျွန်တော်တို့သူ့ရဲ့ file တွေကိုဖွင့်မယ်အဓိကထဲကမှကျွန်တော် station တစ်ခုခုကိုယူမယ်recklist နေမယ် property ကိုရွေးလိုက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကြာလာမှာကျွန်တော်တို့အဲဒါကတော့ဒီ paper ကျွန်တော်က application ပေါ့နော် application ပုတ်ကုတ်တုံးနဲ့ညီကိုရင်မှာဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်ဒီ laptop နဲ့ပတ်သက်တဲ့ဒီသူရဲ့ station အခုဆိုလို့ရှိရင်ကျွန်တော်ဒီမှာခြေထားပူတာပေါ့နော်ဒီကနေပြီးကျွန်တော်ဒီလိုမျိုးဖြတ်တက်တဲ့ဥစ္စာလေးပေါ့နော်အဲဒီလိုမျိုးကျွန်တော်ဟိုရဲ့ဒီ bookmark တော့လကောင်း ATP မှာတော့လကောင်းကျွန်တော်ရဲ့ station တွေကိုကိုရဲ့ကိုနဲ့တက်ဆိုင်တဲ့ station ကိုရွေးမယ်ရွေးပြီးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ laptop ထဲကိုထည့်ရမယ်ထည့်တဲ့အခါမှာ mini ကိုအရင်သွားမယ် laptop နဲ့ပတ်သက်တာဖြစ်တဲ့အကြောင်းမလို့ laptop ကိုရွေးမယ် enter နှိပ်မယ်ကျွန်တော်တို့ကရွေးချယ်စရာ receipt message လက်ခံရရှိမဲ့ message ကို enter နှိပ်မယ်ပြီးပြီဆိုလို့ရှိရင်ကိုရွေးထားတဲ့ channel ဂျေရာပူရာဒါဆိုရှင်ကျွန်တော်ကလာပါဘူးကနေပြီးစင်ကာပူသွားလို့ရှိရင်ဂျေရာပူရာရဲ့စင်ကာပူရဲ့ as ကကျွန်တော်ရဲ့ Indonesia ကျွန်းကနေပေါ့နော် mini တရားမီကျွန်းကနေပြီးတော့ကျွန်တော်မီရဟာလေးပြီးလို့ရှိရင်message ကတော့ကျွန်တော်က APTE ရတယ်ပေါ့နော်။များတော့ပဲရွေးရကျွန်တော်ကပုံမှန်ကျွန်တော်က Asian နဲ့မှတွားမယ်ဆိုလို့ရှိရင်ကျွန်တော်က Middle East to Asian နဲ့မှတွားမယ်ဆိုရင်ကျွန်တော်က AVDE ရတယ်ပေါ့နော်။ကျွန်တော်က
ဒါအရင်ကကျွန်တော်ကပုံမှန်ယူရမယ်ဟာလေးပေါ့နော် PPT ရဲ့ PP ဆိုလို့ရှိရင် International Station ကလည်းကျွန်တော်ကဒီ APD ရဲ့နဲ့ကျွန်တော်က ACSD Local Station ကလည်းပဲ ACSD ဒါကကျွန်တော် Receive Message Fan Reaction Message လို့ရှိရင် Integrated Output Message ပေါ့နော် Integrated Navigation Service Output Message Integrated Navigation Service Output Message ဟိုတကယ်လူများမှာကျွန်တော်ကမယူလဲရပါတယ်ကိစ္စမရှိပါဘူးကျွန်တော်အတိတ်ကယူရမှာ Receive Message ရဲ့ Printer Message နော်အဲ့နောက်ခုပါပဲဒါပေမဲ့ကျွန်တော်တို့ဒီ Integrated Navigation Service Output Message ဟာဆိုရင်နော်ကျွန်တော်တို့ချိတ်ဆက်ထားတဲ့ညီကိုညီမဆိုရှင်တော့ဒီ message ပါရမှာပေါ့ဒီပုံများမချိတ်ဆက်ထားလဲကိစ္စမရှိပါဘူးကျွန်တော်ရဲ့ပုံမှန် machine sheet ဒီမှာတော့ receive message နဲ့ printer message ဒီနှစ်ခုကိုရွေးပြီးအဆင်ပြေပါတယ်ဒါဆိုရင် printer message တစ်ချက်ဝင်ကြည့်မယ် printer message မှာဆိုလို့ရှင်တော့ကျွန်တော် ACSD 518 international station PP ဆိုရှင် local station က490 ACSD PPD ရဲ့ဒါဆိုရင်ကျွန်တော်ရဲ့ရပါပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီ nap တက်ထဲမှာဘယ်လိုမျိုးကျွန်တော်ရဲ့납တက်ထဲမှာကျွန်တော်တို့ဘလို station တွေကို insert လုပ်မယ်ဆိုတော့ကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်ဒီ video လေးကိုမကြည့်ခင်မှာကျွန်တော်ရဲ့ဒီ납တက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ business family registration တွေရှင်းပြထားတဲ့ video လေးရှိပါတယ်အဲ့ video လေးကိုအရင်ကြည့်ပြီးကမှကျွန်တော်တို့ဒီ insert လုပ်တာလေးကိုကြည့်မယ်ဆိုရင်ပို့ပြီးတဘောပေါက်နားလည်ကြမှာပါအဲကျွန်တော်ရဲ့အခုဒီ video လေးကိုပဲအားလုံးနားလည်တဘောကြားလိုက်မယ်လို့မျှော်လင့်ပါတယ်ကျွန်တော် video လေးဒီမှာပဲအဆုံးတက်ပြရသည်အဆုံးမတက်ခင်မှာကျွန်တော်ပြောနေကြစကားအတိုင်းပါပဲကျွန်တော်မြန်မာနိုင်ငံမှာလက်ရှိကြုံတွေ့ခံစားနေရတဲ့ဒုက္ခခက်ခဲပေါင်းမှအများဆုံးကင်းဝေးကျော်လွှားနိုင်ပြီးကျွန်တော်တို့လူချင်းတောင်းတတဲ့မြန်မာနိုင်ငံစီကိုအများဆုံးပြန်လည်ရောက်ရှိပါသည်ကျွန်တော်တို့မြန်မာနိုင်ငံတမောတာရေချောင်းလောကလည်းတည်တဲ့မကဖွံ့ဖြိုးထွက်ပြီးနိုင်ငံတကာမှာထိုးပေါက်ဝင်ရောက်အောင်မြင်နိုင်ပါသည်အားလုံးကိုကျေးဇူးတင်ပါတယ်